မျော်လင့်ခြင်းနဲ့အတူမိုမိုအင်းရအလွန်အေးဆက်မွန်းချက်နေတဲ့အခန်းထဲကကျမကိုထုတ်ယူခေါ်ဆောင်လာကြတယ်။ဒီအခန်းထဲမှာနှစ်ညလုံးအေးဆက်နေခဲ့ရတဲ့ကျမဟာအခုမှပဲပြင်ပကဘာရဲ့အလေးရောင်ကိုထိတွေ့ခံစားရတော့တယ်။လူတွေရဲ့အရေးရောင်ကိုမြင်တွေ့ရတော့တယ်။လူတွေရဲ့အတန်နဲ့လှုပ်ရှားမှုကိုသိမဲ့ရတော့တယ်။တီးရကဘာထဲမှာဘဝရဲ့နောက်ဆုံးနေ့ရက်တွေကိုကုန်လွန်စေခဲ့ရတဲ့ကာလတွေဟာရှည်လျားလာပါတယ်။အဖော်တွေရှိပေမဲ့အဲ့ဒီအဖော်တွေဟာကျမဘဝတစ်လျှောက်လုံးပေါင်းသင်းဆက်ဆံခဲ့တဲ့အဖော်တွေလိုပဲကျမနဲ့ကင်းလို့ဝေးကွာနေတဲ့သူတွေသာဖြစ်တယ်။ဝိညာဉ်ကဘာမှာတော့ကျမဟာတပါးသူနဲ့ရောရှင်းမရပါလားရဲ့လို့တိမဲ့ရတော့ပြန်နေ။ကျမဟာအလှပကိုစိုက်နှစ်တတ်သူဆိုတာကိုတော့သူတို့မမေ့ကြသေးဘူး။အထူးသဖြင့်ကျမအလိုကိုအမြဲဆန့်ကျင်ခဲ့တဲ့ဖေဖေကမမေ့ဘူးဖေဖေကသူ့ကိုလှလှပပပြင်ဆင်ပေးလိုက်ကြပါလို့ပြောနေတယ်ထင်ရဲ့ကျမကအလွန်ခေါင်းမာသူအစွမ်းလမ်းကြီးသူဆိုတာကိုလည်းကျမရဲ့မမကမမေ့ဘူးကျမတုံတဲ့မိတ်ကပ်အယောင်ဟာအလွန်ရင့်နေကျမကမျက်နှာပေါ်မှာမိတ်ကပ်လိမ့်မထားဘူးလို့ထင်ရအောင်မိတ်ကပ်လိမ့်တဲ့သူဖြစ်သည်ညိုမောင်နေတဲ့ကျမအသားရောင်ဟာအခုခေတ်မှာအလွန်အတုံးနေလာတဲ့ပင်ကရိုမိတ်ကပ်နံပါတ်29နဲ့ရောထွေးတာတဲ့ဒီမမကကျမတုံတဲ့အလှပစ္စည်းတွေကိုတည်ဆောင်လာတာတော့ကျေးဇူးတင်စရာပါပဲသူအခုချိန်မှာဘာအရန်ဝှစ်ချင်လဲဆိုတာငါသိချင်လိုက်တာလို့ညီမငယ်ကပြောတယ်ကျမကအဝါရောင်အဝါရောင်လို့ပြောပေမဲ့သူတို့ပဲကြားရပါမလဲကျမငငယ်ကအပြာရောင်ကိုကြိုက်တယ်ကြီးလာတော့အဝါရောင်ကြိုက်တယ်ဒါပေမဲ့ကျမကအပြောင်းလဲမြတ်တဲ့မိန်းကလေးတော့မဟုတ်ခဲ့ပါဘူးအပြောင်းလဲမလုတ်တတ်လုံလို့ပဲကျမနဲ့ကျမရဲ့အိမ်သားတွေကင်းကွာခဲ့ရတယ်။ကျမကသူတို့နားမလဲလက်မခံနိုင်သလိုသူတို့ကလည်းကျမကိုနားမလဲလက်မခံခဲ့ကြပါဘူး။ကျမကိုအစ်စ်လွင်ဆုံးအပြာရောင်ဝတ်စုံလေးဝတ်ဆင်ပေးကြတယ်။ကျမအကြိုက်ဆုံးဝတ်စုံမဟုတ်ပေမဲ့စိုးတော့မစိုးပါဘူးလေ။ကျမရဲ့ရုပ်တွင်လည်းကြည်ပျော်ရှူပျော်ဖြစ်လာပါတယ်။တကယ်တော့ညီမ၃ယောက်ထဲမှာကျမကရုပ်စိုးဆုံးလေ။ဒါပေမဲ့ပြင်တတ်စင်တယ်လို့ကြည်ကောင်းတယ်လို့အဖေကအမိပြောတာပဲ။အယုတ်ဆိုလို့အားပေးတာလည်းဖြစ်နိုင်ပါတယ်။ကျမငငယ်ကစားလဲအတော်ဆုံးပဲတဲ့။ဒါပေမဲ့အခုတော့ကျမကညီမ၃ယောက်ထဲမှာအနေဆုံးနေရာမှာပဲရှိခဲ့ပါတယ်။ဒါဟာလဲဖေဖေကသူ့ချမှတ်ပေးခဲ့တဲ့လမ်းကိုလိုက်နာမှုမရှိခဲ့လို့လို့အမြဲအပြစ်တင်ပါတယ်။အေးလေကျမကကျမဝါသနာမပါတဲ့အလုပ်ကိုလုပ်လို့မရှိတာ။ဖေဖေကကျမကိုလာကြည့်တယ်။ကျမနှကန်ကိုတင်းတင်းစိတ်ထားတယ်။ဟုတ်ပါတယ်။စောစောကလေးကစိတ်ထားတာပါ။ကျမရုပ်ခန္ဓာကိုကျမပိုင်တော့တာမှမဟုတ်တာဖေဖေချက်ချင်းမျက်နှာလွှဲသွားတယ်မမကငိုတယ်အိုးမမကဖြင့်ငိုတာတောင်လှနေတာပါပဲလားမမကျမအတွက်တကယ်ပဲဝမ်းနေလေသလားဒါမှမဟုတ်ဝမ်းနေပြရမယ့်အချိန်မို့ဝမ်းနေပြတာလားကျမမဝေခွက်တတ်ဘူးသူတို့ကာလဒေတာကိုလိုက်ပြီးအယောင်ပြောင်းလဲတတ်ကြတာမဟုတ်လားညီမလေးကတော့တကယ်ဝမ်းနေပန်းနေငိုရှာပါတယ်အိမ်မှာလဲငိုခဲ့ရဆိုတာသိတာတယ်မျက်နှာလေးဖောင်းအိပ်နေတာပဲအဝတ်အစားလဲတင့်ရဆွဲဝစ်လာပုံပဲမမကတော့စနစ်တကျရွေးချယ်ဝစ်လာတာပါအနှဲရောင်လုံးကြီးဆိုပေမဲ့အသားကအကောင်းဆုံးမို့ပြောင်းနေတာပဲအင်ကြီးအစင်းရောင်နဲ့လဲဟတ်နေတာပဲဆွဲတာအနှက်လေးထပ်လိုက်တော့ဖာပြောစရာလိုလဲအသားကပိုပြီးဖြူဝင်းထွက်လာတယ်လို့ပဲနှက်ခမ်းကအယောင်မပါပဲစိုးလက်နေတဲ့စိုးစီကိုစိုးထားတာပဲမြက်ခုံးမွေးကလည်းဆွဲထားတယ်လို့မထင်ရဘူးနဂဲနဲ့လက်စုပ်ကိုလည်းအစဲရောင်လည်းဝစ်လာသေးတယ်လေပန်းတွေပြင်းတော့လေငါရောကလူတွေကိုစစ်တနာကြီးအရောက်လာဖို့ပြောထားတာမမကမျက်ရည်တို့တုံရင်ပြောသည်ဟုတ်ပါရဲ့မမရောကလူတွေကအင်မတန်အရေးကြီးတာသူတို့ရောက်လာတဲ့အချိန်မှာအလုံးလှလှပပခန်းခန်းနာနာဖြစ်နေဖို့လိုတယ်လူကြီးတယောက်ရဲ့သမီးပြီးတော့မမရဲ့ခင်မုန်းကလည်းအရာရှိတယောက်တည်သူအတွက်မလိုအပ်တော့ဘူးဆိုရင်တော့မှကြံတဲ့သူတွေအတွက်မျက်နှာပန်းလှဖို့တိတ်ခါရှိဖို့တိတ်လိုအပ်တာနင်းစီပြန်တွေကလှလိုက်တာအယောင်ကဆုံးအနှမ်းကလည်းတင်းပြက်နေတာပဲကျမခန္ဓာတစ်ခုလုံးပန်းတွေနဲ့ဖုံးအုပ်သွားတော့တယ်ပန်းတွေကြားမှာအိတ်နေရတယ်လို့ပါပဲဒီပန်းတွေဟာဖေဖေနဲ့မမရဲ့အရှင်ဝါကိုဖော်ပြဖို့ကျမကိုဖုံးလန့်ထားကြတာလေကွန်ထရက်အဆောင်ရောင်တွေဆိုရင်တော့မမပါဘူးဒါပေမဲ့ကျမကအလှကြိုက်တော့ပန်းတွေကြားမှာနေရတာတော့ကြိုက်ပါတယ်တစ်ခုပဲရှိရဲ့အခုချိန်မှာကျမအမျော်လင့်ဆုံးပန်းကရောက်မလာသေးဘူးအဲ့ဒီပန်းကလေးသာအချိန်မီရောက်မလာရင်ကျမရဲ့ခန္ဓာကိုယ်ဟာဖြောင့်တန်းစွာလောင်ကျွမ်းနိုင်မှာမလားကျမရဲ့ဝိညာဉ်ဟာကျမရဲ့တမဲရုပ်ခန္ဓာအပေါင်းမှာရှိဝဲနေတာအဲ့ဒီပန်းလေးတစ်ပွင့်ကိုစောင့်စားဖို့ပါပဲ
ပထမဆုံးဖဖေးရဲ့လောက်ဖို့ကင်ဘက်လူကြီးတယောက်ရောက်လာတယ်သူရဲ့ဝစ်စားစီရင်ပုံကဘလောက်ပဲရွှေရှင်ပါစေသူ့အသွင်ပြင်အမူအရာတွေသူစီးလာတဲ့ကားရဲ့အစဉ်တန်းတွေကြောင့်သူဘလို့လူလဲဆိုတာသိနိုင်တော့ပါတယ်အဲ့လိုလူမျိုးတွေရဲ့အမူအရာကဘယ်နေရာဘယ်ဒေသမှာပဲဖြစ်ဖြစ်သူတို့ကိုသူတို့တွင်ကျဲဝန်းဆန်းတဲ့ပုံမျိုးရယူထားတဲ့သူတွေလေဖဖေတို့လိုပုံစံမျိုးပါပဲဘလောက်များအရှင်ဝါယူထားလဲဆိုရင်တာမန်ယုံကြည်မှုကိုးစားမှုမရှိတဲ့သူတယောက်သာဆိုရင်ဖဖေရှိမှအလွန်သေးငယ်ကျုံဝင်သွားနိုင်လောက်တယ်ချစ်ဖေဖေရဲ့ရှေ့မှာထိုင်နေရတာမောက်ခန္ဓာကိုယ်လေးဟာတည်တည်လေးဖြစ်သွားသလိုပဲတယ်။မောင်ကပြောဘူးတယ်။မောင်ကကျမတို့မိသားစုကပါတယ်။ဝင်ရောက်ဖို့ထားအောင်။မိသားစုနေတဲ့အိမ်ကိုပနာမဝင်ရောက်နိုင်ဖို့ကိုပဲအတော်တက်တိမွေးရတယ်တယ်။ချစ်ကိုယ်တိုင်ကအိမ်မှာတတိတကြပါမောင်ရဲ့။ချစ်နဲ့ပတ်သက်တဲ့သူတွေကိုလည်းသူတို့ကတိတ်မျောလင့်ထားဖို့မရပါဘူးလို့မောင်ကိုအားပေးရတယ်။ဟုတ်တယ်လေ။ရုပ်ဆင်းသဏ္ဍာန်ရောပညာအရေးချင်းရောမိသားစုတွေမှာကျမအနိုင်ဆုံးပဲ။ကျမဟာရီမန်းချက်နေပါသူစ조사မှုမရှိသူရဲ့လို့သူတို့ကတတ်မှတ်ထားတာကိုမမလို့လဲအရာရှိမှကြီးဖြစ်မလားဘူးညီမလေးလို့လဲစိတ်တက္ကသိုလ်ကျောင်းသူမဖြစ်ခဲ့ဘူးဒါပေမဲ့ကျမစီမှာသူတို့မရှိတဲ့အရေးသွေးတွေရှိနေတာသူတို့ကအတိမတ်မပြုတ်ဘူးအတိမတ်ပြုတ်ဖို့လဲနားမလည်ကြဘူးကျမကသူတို့တက်ပို့ပြီးလောကအလှကိုရှာဖွေတက်ခဲ့တာလူလောကထဲမှာဖြစ်ပျက်နေတာတွေကိုကျမတန်ဆွဲတဲ့အမှုပညာနဲ့တရုပ်ဖော်နိုင်ဖို့လဲစ조사ခဲ့တာဒါကြောင့်လည်းကျမရဲ့ပကြီကားတွေဟာတက်ကြွတဲ့လူငယ်ပကြီဆရာတွေကြားမှာဂုံယူဝင်ကြွားစရာဖြစ်ခဲ့တာဒါတွေကိုဖေဖေကလုံးဝမခံစားတတ်အထင်လည်းမကြည့်ဘူးလေငယ်စဉ်ကလေးကကျမရဲ့အခန်းထဲမှာကျမရဲ့ခံစားချက်ကလေးတွေကိုရေးဆွဲချိတ်ဆွဲထားတတ်တာမမကဘာရမှန်းမသိဘူးအယူလိုပဲတယ်ပကြီကားဆိုရင်လည်းပန်းမွေလေးတွေစမ်းချောင်းလေးတွေလောက်သာမြင်ဘူးလားကျမရဲ့ငိမ့်ငိမ့်ဆိုတဲ့ပကြီကားကိုမမကဘာကြီးမှလည်းမသိဘူးတဲ့ဖေဖေကလည်းကျမကိုညီမလေးလိုဆရာဝန်ဖြစ်စေချင်တာဒါမှမဟုတ်လေအစင်တဲမြင့်တဲ့သူတယောက်နဲ့လက်ထပ်စေချင်တာကျမလုပ်နေတာတွေကိုနားမလည်ဘူးတဲ့ဘွဲတစ်ခုရအောင်6မိနစ်လောက်ပညာသင်နေရတဲ့ကျမကိုလည်းစိတ်မရှိဘူးတဲ့ကျမကတော့ကျမအမှုပညာကဘာထဲမှာစိတ်ရောကိုယ်ပါပြုတ်နေထားရတာကိုတိတ်ပျော်မွေ့တယ်တိတ်ကြည်နူးတယ်ကျမနဲ့မောင်ဟာတယောက်နဲ့တယောက်တိတ်နားလဲကြတယ်တိတ်စိတ်ရှိကြတယ်ကျမတို့နှစ်ယောက်လုံးကအနုပညာဆန်တဲ့အင်္ဂလိပ်တစ်လုံးထဲမှာအတူနေဖို့ဆုံးဖြတ်ထားကြတယ်။ကျမတို့ဘဝထဲမှာအနုပညာမြောက်တဲ့ပကြီကားချက်လေးတွေရှိရင်ပြည့်စုံပြီလေ။ဒါပေမဲ့ဖေဖေကပြောတယ်။တမီးရဲ့စိတ်ကုန်းမြင်နေတယ်။ဒီတငယ်လိုပုံစံမျိုးနဲ့တမီးဘဝကဘယ်တော့မှပြည့်စုံလာမှာမဟုတ်ဘူးလေ။တမီးမမေမရှိကလေးကဖေဖေကတမီးသုံးယောက်စလုံးကိုအထက်တန်းရောက်အောင်ပြုစုပြောထောင်ပေးခဲ့တာအဲ့လိုကလေးကလေးဘဝမှာပျော်ပိုက်ဖို့မဟုတ်ဘူးတယ်လေ။အနုပညာဘဝကိုအထင်မကြီးတတ်တဲ့ပြပေတို့ကအေးဦးကမှမြန်မာမှုမြန်မာဟန်ပကြီကားတွေစောင်းခေါက်ကြီးတွေရှေးဟောင်းဗပူးရုပ်တွေစာအုပ်စင်တွေကိုတော့တခန်းတနာထားထက်သားပဲနော်ဒါတွေဟာပြပေတို့ရဲ့ခုံသိက္ခာမြန်မာအောင်လူတွေအထင်ကြီးလေးစားအောင်ဒီအနုပညာရှင်ကြီးတွေရဲ့လက်ရာနဲ့အကာအကွယ်ယူထားရတယ်ဆိုတာထင်ရှားမနေဘူးလားယင်အစပထမမှာတော့ကိုကိုကိုစွန့်လွတ်ခြင်းအနစ်နာခံခြင်းတွေမြောက်နဲ့調査ရခြင်းတွေနဲ့ရင်းနှီးခဲ့ရတယ်ဆိုတာဖေဖေနားလည်ဖို့ကောင်းပါတယ်။အဲ့လို調査တဲ့ကာလကိုဖေဖေကဂလိကချီဘွားလို့တတ်မှတ်လေသလား။အနာဂတ်အတွက်အားပေးအားမြောက်မပြုတ်သင့်ပေဘူးလားဖေဖေရဲ့။အခုတော့ကျမရဲ့ရုပ်ကလေးရှိမှကျမရဲ့ပုံတူကားချက်လေးတစ်ချက်ကိုတင်ထားဖို့သူတို့တတိယဒေသပဲနော်။ဒီပကြီကားကိုမမကယူလာတာတိတ်အံ့ဩဖို့ကောင်းတယ်။ဒီနေရာမျိုးမှာလူပုံလဲမှာဒါကိုခုံယူစရာလိုသိနေသေးတဲ့သူတို့ကိုပဲကျေးဇူးတင်ရသေးတယ်။ဒါပေမဲ့လည်းတစ်ဖက်ကစဉ်းစားကြည့်ရင်ကျမရဲ့အချစ်တင်ငယ်ကလေးတွေကိုကိုပကတနာအတွက်အသုံးချခံရလို့စိတ်နာစရာတောင်ကောင်းသေးတယ်။ပြီးတော့ဒါဟာမောင်လက်ဆောင်တစ်ခုတည်းသောအမတ်တရပစ္စည်းလေးလေ။မောင်အချိန်မဖြုံးနိုင်တော့ဘူး။ချစ်ရဲ့အတိုင်းဝိုင်းကအတိမတ်ပြူတဲ့နေရောက်အောင်မောင်ကြိုးစားမယ်။မောင်စာတီးမြေကိုပြန်ပြီးမောင်အလုပ်လုပ်မယ်။ပြည့်ပြည့်စုံစုံဖြစ်မှပြန်လာမယ်ချစ်။ချစ်ရင်လည်းကအမဲအောင်နေတာအဆုတ်ရောကလို့ထင်ပါရဲ့ချစ်သေးသွားရင်တော့မောင်မျက်နှာကိုမြင်လိုက်ရပါမလားမသေးပါနဲ့အောင်ချစ်ရဲ့ချစ်သေးသွားရင်မောင်ကပန်းကလေးတစ်ခွင်းကလွယ်ပြီးဘာမှပေးလိုက်နိုင်မှာမဟုတ်ဘူးတဲ့ကျမတို့နှစ်ယောက်ခွဲရတာအကြကြီးပါပဲဖေဖေတို့မမတို့ကတော့မောင်ဆိုတာကျမဘဝတွေကအပီးတိုင်းပြတ်ကွယ်သွားပြီလို့ထင်နေကြတာနင်လှုပ်ချင်တာတွေလှုပ်နေတာတော့ဟုတ်ပါရဲ့အိမ်တော်လေးပါလေးပြုတ်ပါတော့လားနင်အသက်မငယ်တော့ဘူးတဲ့ငါကဘသူ့ကိုယူရမှာလဲဆိုတော့နေကိုငါယုံကအရာရှိတယောက်နဲ့ဆက်ပြီးမှာပေါ့တယ်။လင်းတယောက်ကိုရှာဖွေဆက်ဟပ်ပြီးမှယူရမဲ့ဘဝမျိုးတော့ပ
ဘယ်တော့မှမလို့ချင်ဘူးဟဲ့ဆိုတော့မမမျက်နှာအကြီးကျယ်ပြက်သွားသည်သူ့ကိုဒါရိုက်ထိပါသွားတာကိုနင်းတော်တော်ကြီးကျယ်တယ်တဲ့အေးလူကသာဘာမှမဟုတ်တာပြောပါဦးလားအဲ့ဒီနောက်မမနဲ့တော်တော်ကြာစကားမပြောပြကြဘူးပြပွဲတင်ကိုပကြီကားတွေရေးနေရတယ်ကျမအခန်းထဲကိုမမကဘယ်တော့မှမလာဘူးပကြီကားတွေကြီးရတာခေါင်းမှုတယ်တဲ့ကျမကလည်းမမအတိုင်းဝိုင်းကလူတွေနဲ့တွေ့ရတာသူတို့နဲ့စကားတွေပြောရတာနားထောင်ရတာခေါင်းမှုတာပါပဲအဲ့အိပ်ပြက်အစားပြက်တန်နဲ့ကျမအိပ်ရတဲ့လဲမှမမစကားပြောပေါ်ရတယ်ဒါတော့ညီမလေးကပြောမှကျမနေမကောင်းဘူးဆိုတာသိတာဖေဖေကတော့အမြဲအလုံများနေခဲ့တာနိုင်ငံသားတော်တစ်ခေါက်ထွက်သွားသေးတယ်ဖေဖေပြန်လာမှဆေးဥတင်မှုစီစဉ်နေကျမအပြင်းထန်နေတယ်ကျမအလုပ်ကမပြီးသေးဘူးလေနည်းနည်းကြံသေးတယ်အဲ့ဒါမပြီးပဲကျမမတည်နိုင်ဘူးကျမစိတ်ကအလိုလိုသိတယ်တစ်ချိန်တည်းမှာမောင်းလဲပဲအပြင်းထန်ကြိုးစားနေမှာကျမပြန်ကနေပြုံးကနေဝမ်းသာအောင်မောင်းကအလုံးနဲ့တက်တည်ပြမှာကျမတို့နှစ်ယောက်အကြံတူနေပြီဆိုတာသိသည်မောင်နဲ့ကျမဘလောက်ပဲဝင်နေနေအမြဲတမ်းစိတ်ချအဆက်အသွယ်ရှိရဲ့မောင်နဲ့ကျမအလွန်ခမ်းနားကြီးကျယ်တဲ့အနုပညာပြားကန်းလေးမှာပြန်ဆုံကြပါလေအဲ့ဒီအချိန်မှာလူတွေကကျမတို့နှစ်ယောက်ကိုအလွန်အံ့ဩဝမ်းမြောက်စွာနဲ့ချီးမွမ်းခုန်ပြုကြလိမ့်မယ်ကျမတို့နှစ်ယောက်ကပီတိအပြုံနေတဲ့အတူကြည်နူးနှစ်သိမ့်နေကြလိမ့်မယ်ဒါပေမဲ့ကျမနောက်ဆုံးအင်အားတစ်ယောက်ကိုအစွမ်းကုန်တုံးလိုက်ပြီးတဲ့အချိန်မှာနေရာမှာပုံကျသွားတော့တာပဲဒီအချိန်မှာမဆေးရုံကိုပို့ခြင်းပို့တော့ဆိုတော့ဖေဖေကဒေါသတကြီးအော်တော့တာပဲမိုက်လိုက်တဲ့သမီးခေါင်းမလွန်တဲ့သမီးတဲ့ဟောအခုတော့အဖေကတောကမျက်နှာကိုအပြုံးနဲ့ဖုံးပြီးလှုပ်ဖော်ကိုင်းဘက်တွေကိုဧည့်ခံနေတယ်အားလုံးကပန်းတွေကြားကကျမကိုတစေတစောင်းလာကြည့်ကြတယ်ဖေဖေမှာကျမလိုသမီးတယောက်ရှိရဆိုတာအခုမှသိကြတာသူတို့တည်းဟာအယားရှိမမရဲ့စေချောင်းသူညီမလေးရဲ့ကျမဘာလုပ်နေလဲဆိုရဲမိကုန်းကိုတော့သူတို့မမေးကြဘူးရင်ချင်းမှုအရာထင်ပါရဲ့ဖေဖေတို့မမတို့ကလည်းကျမဘာလုပ်တယ်ဆိုတာမပြောကြဘူးဧည့်သည်တွေကိုလူဆုံးအောင်ပြန်နှုတ်ဆက်ရတခြားစကားတွေပြောနေရတာနဲ့တင်မအားရတော့ဘူးလေအော်ပန်းခွေတွေကိုလည်းနာမည်တစ်ခုပေါ်တစ်ခုမထည့်ရအောင်အားလုံးမြင်သာအောင်စီစဉ်နေရာချရသေးတာလူတွေများလာပြီအချိန်ကလည်းတိတ်နေနေပြီတချို့ကဆိုနာယီကိုတော့မသိမသာခိုးကြည့်နေပြီဒါပေမဲ့ကျမအမျိုးလင်းဆုံးအရာကရှောက်မလာသေးပါလားကျမနဲ့ပတ်သက်တဲ့လူနည်းစုလေးတနေရာမှာစုဝေးပြီးညီသက်စွာထိုင်နေကြတယ်လူတွေအများကြီးထဲမှာကျမချစ်တဲ့လူစုကနည်းနည်းလေးပါပဲအဲ့ဒီနည်းနည်းလေးကပဲကျမအပေါ်ထားရှိတဲ့စေနာမြတ်တာတွေအပြည့်ရှိတယ်လို့ထင်တယ်သူတို့သာလင်းကျမလောကကြီးထဲကထွက်သွားတာကိုနှမျောတတကြသူတွေကျန်တဲ့လူတွေကတော့လောကကြီးမှာကျမရှိခြင်းမရှိခြင်းအတွက်ဘာမှအကြောင်းမထူပါဘူးဒီလူနည်းစုတွေကပဲတယောက်တော်သူကိုကျမအမျော်လင့်အကြောင်းတဆုံးဒါကိုတော့သူတို့နားလည်ခွင့်လွှတ်ကြမှာပါကျမဆန္ဒကိုလည်းပြေဝစေခြင်းကြမှာပါလေအချိန်ကတဖြည်းဖြည်းနှီးကပ်လာပြီကျမရဲ့ရုပ်ခန္ဓာဟာမကြခင်လောင်ကျွမ်းပျက်စီးတော့မယ်ကျမရဲ့ဝိညာဉ်ဟာလည်းလွင်ပါထွက်ခွာရတော့မယ်နောက်ထပ်မိခိုးရာရှာဖွေရမယ်တန်တရာကမလွတ်တရွေ့ဘဝအဆက်ဆက်ကျင်လည်ရမယ်အဲ့ဒီလိုနောက်ဘဝလေးတစ်ခုမကူးခင်ကျမရဲ့ဆန္ဒလေးတခုတော့ပြည့်သွားခြင်းမသေးသည်ကျမရဲ့ဆန္ဒတွေဆုံးရှုံးတော့မှာပါလားမမရဲ့နောက်ဆုံးမူရှိုက်တန်ကိုတောင်ကြားနေရပြီသူ့အတိုင်းဝိုင်းအပေါင်းအသင်းတွေကဖေးမနှစ်သိမ့်နေလျက်ရဲစရာပါပဲဖေဖေကကျမမျက်နှာကိုနောက်ဆုံးကြည့်တယ်တကယ့်တော့ကရောက်နေပုံပဲဖေဖေတော့ကတော့တမီးတယောက်ကသူ့လိုရာပုံစံမဝင်ပဲလူလောကကထွက်သွားပြီရဲ့လို့ခယူနာတော်တော်ရှင်နေရဲ့ပုံဘာပဲဖြစ်ဖြစ်ကျမကကျမဘဝကိုကျမကျင်းနေတယ်လှုပ်ချင်တာတွေလှုပ်ခဲ့ပြီးပြီဒါတွေကိုအကောင့်ထဲပေါ်ဖို့တယောက်ယောက်ကိုတာဝန်ပေးခဲ့ခြင်းနဲ့မောင်းဝဲဖြစ်လိမ့်မလားညီမလေးကိုတော့မှားခဲ့ပါတယ်ငါတည်သွားရင်ငါ့ပကြီးကားတွေပြဝဲတင်တော့မမကလည်းသိစိတ်ကူးရင်တာပဲဒါစိတ်ကူးရင်တာမဟုတ်ဘူးမိငယ်လူဆိုတာဘာမစုံမျောလင့်ထားရတယ်မတည်ခင်ငါဟာတစ်ခုခုကိုလှုပ်သွားတယ်ဆိုတာဖေဖေသိစေခြင်းနဲ့ငါဟာကလေးကချင်းနေခဲ့တာမဟုတ်ဘူးဆိုတာဖေဖေသိရမယ်မမကသိစိတ်ကြီးတယ်နော်အော်ညီမလေးကကျမကိုနားလဲတာပဲအခုလည်းညီမလေးငိုနေပြီသူ့တကယ်ငိုနေပြီကျမရင်ထဲမှာအောင့်ပြီးချောင်းဆိုးရင်သွေးစတွေပါလာတာကိုသူ့အချိန်တောင်မှသိရတယ်လေဟောသူတို့ကျမနာကိုရောက်လာပြီကျမကိုပန်းတွေကြားကမယူနေကြပြီတစ်တာရှိရှိတဲ့ထဲ့နေကြပြီအိုးနေပါဦးကျမရင်ဝင်မှာပန်းကလေးတစ်ပွဲတည်ဆောင်သွားဖို့ကြံနေသေးလို့ပါစောင့်ကြပါအောင်နော်အ
အချိန်နဲ့တိတိကျကျလှုပ်ရှားနေရတဲ့မြို့ပြအရေးရောက်ကလူတွေဟာကြာကြာဟန်မဆောင်နိုင်ကြဘူးဒီရုပ်ခန္ဓာကိုမီးလောင်ကျွမ်းစင်ကျင်နေပြီမြေမြန်ကိစ္စပြီးစေခြင်းမီသူတို့မှာလှုပ်ဆရာတွေအများကြီးရှိသေးတယ်ဒီနေရာကဝစ်ချေတန်းချေနှုတ်ဆက်ပြီးအိမ်ပြန်ကျင်လာပြီဆိုတာသိတာလုံးနေကျမရဲ့ရုပ်ခန္ဓာကိုတည်ဆောင်စားပြုပြီးတရွေ့ရွေ့တည်ဆောင်ကြပြီးမျောလင်းချက်တွေစိတ်တုံးကုန်ပြီဒီဘက်ကန်နဲ့ဟိုဘက်ကန်ဟာအနီးလေးပါလားခရီးဟာဆုံးပြီ9မိနစ်တာအချိန်ကာလအတွင်းလူတွေငြိမ်သက်စွာလမ်းလျှောက်နေကြတယ်။ရောက်ပြီးနောက်ဆုံးချိန်ဖြင့်ကျမရဲ့ရုပ်လောင်းကိုဖွင့်ကြည့်နေကြပြီ။အိုးဖယ်ကြစမ်းပါ။ခဏလေးဖယ်ကြစမ်းပါ။ခဏလေးဖယ်ကြစမ်းပါ။ကျမကိုတကယ်တန်ဖိုးမထားတဲ့သူတွေ။ဟန်ဆောင်လောကဝဲပြုတ်နေကြသူတွေဖယ်ကြစမ်းပါရှင်။တူလာနေပြီ။မောင်းလာနေပြီ။မောင်းလက်ထဲမှာနှင်းစီပန်းလေးတစ်ပွင်။မောင်းရဲ့ခြေလမ်းတွေကလေးကန်လာကြည့်။မြင့်မြတ်လာပါမောင်းရင်မောင်ကိုဖယ်ပေးလိုက်ကြပါကျမမောင်အနာတိုးလာသည်ကျမချစ်တော်မိတ်ဆွေတစုကမောင်ကိုကျမအနာရအောင်တွန်းဖို့ပေးလိုက်ကြသည်မောင်ကျမမျက်နှာလေးကိုအနီးကန်ငုံကြည့်သည်နောက်ဆုံးတော့မောင်ရောက်လာခဲ့ပြီနော်ဘုံကိုပါနဲ့မောင်ရင်ကျမရဲ့ရင်ခွင်ထမှာမောင်တင်ပေးတဲ့ပန်းလေးတစ်ခွင်ကိုတည်ဆောင်ပြီးကျမကဘဝကူတကားကိုဖြတ်ဖို့အရှိန်ကိုပြင်လာတဲ့မိတော့မိရှက်နေကြကိုကျေနပ်စွာတိုးဝင်ခဲ့ပါတော့သည်မမအင်းအားမျောလင့်ခြင်းနဲ့အတူ